အားလုံးပဲမင်္ဂလာပါမူရှိ channel မှာကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမယ့်စာအုပ်ကတော့မူရဲ့စာရေးသူ AJ Cronin ရဲ့ The Judas Tree စာအုပ်ကိုဆရာထင်လင်းဘာသာပြန်ရေးသားတော့အစိတ်ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်နားစင်ခံစားကြည့်ကြပါအောင်ရှင်အခန်း1ဆောင်ကြိုရာသည်နနက်ခင်းသည်နေတာလှသည်ဖြင့်မိုးရီသည်သူ၏ပြင်အပြင်ဘက်ရှိပြားတိုင်ကိုကြည့်ကသူ၏အိတ်ခမ်းနှင့်ဆက်လျက်ရှိသောလေတာဆောင်၌နနက်စာစားမည်ဟုဆုံးဖြတ်လိုက်သည်ညင်းကသူနှစ်ချိုက်စွာအိပ်ပျော်ခဲ့သည်အိပ်မပျော်သည့်ယောဂါဆွဲကပ်ဖူးသူအဖို့၆နာရီမြအိပ်ပျော်ခဲ့သည်ဆိုလျှင်အတန်စရာပင်ဖြစ်၏သူ၏ပိုးသားညင်းဝဲအင်ကြီးရှိကိုဖောက်ထွင်းဝင်ပြလျက်ရှိသောနေအောင်ကြည်ကြောင့်သူသည်နေနေထွေထွေရှိနေ၏တပည့်ကျော်အာထူတို့ကလည်းသူ၏နနက်စာကိုလိုလီသေးမရှိအောင်ပြင်ထားသည်သူသည်ငွေတပူး၌ထည့်ထားသောကော်ဖီပူပူကိုငှဲ့ထည့်ပြီးလျှင်မုတ်ခွေကလေးတစ်ခုကိုတောင်ပေါ်ပြားရည်ဖြင့်တုပ်လိုက်ရင်းမှနေသည့်မြေသည့်ရှာဖွေသူသည်နေသည့်မြေသည့်ကိုတွေးလိုက်ရာ၌ကျင်းနှမှုအပြည့်ဖြင့်ဝမ်းမြောက်ဝမ်းသာလှက်ပတ်ရှူစားလိုက်တဲ့ကဲ့သို့သူ၏ပဝင်းခြင်းကိုမျက်စိကစားလိုက်သည်တယ်လှပါလားတစ်ဖက်မှာအမိုးနီတောင်ပေါ်အိမ်ကလေးတွေဟိုနာတလုံးဒီနာတလုံးပြန့်ကျဲနေကြတဲ့မြက်ခင်စိမ်တွေအထက်မိုးပြားတဲ့တိုးဝင်နေတဲ့ Rising Bat တောင်ထွတ်ကြံတစ်ဖက်မှာတော့ Ashen Brook ဂျိုင်ဝမ်းရဲ့ပြည်ပြည်လျှော်လျှော်ကုန်းဆောင်တွေပေါ်ကတစ်တော့မမချယ်ရီချန်တွေတောင်ဘက်ကိုကြည်လိုက်ရင်ဟိုးဝေးဝေးမှာနှင်းဆောင်တောင်ထွတ်တွေနဲ့အဲလပတောင်တန်းနောက်သူ့ပိုင်နဲ့ဖြစ်တဲ့တောင်ကလက်ကလေးရဲ့အောက်ဘက်မှာရာသီဥတုအခြေအနေအလိုက်အခုပင်လိုင်းလီထန်ကျင်ထန်လိုက်တော်ကြာပြန့်ပြူးငြိမ်သက်နေလိုက်နဲ့အသွင်အမျိုးမျိုးပြောင်းတတ်တဲ့ချစ်စရာရွှန်းစည်းရေအိုင်ယခုမူဇာကြီးပါပါလွှမ်းထားတဲ့ကဲ့သို့နှင်းမြူလွာကိုဖျက်လျက်ရွယ်ပွေးပွေးနဲ့လှေကလေးတစ်စင်းသည်ကြပြဆန်းဆန်းပြောရလျင်ငွေငန်းဖြူကလေးတစ်ကောင်ပတ်မှာတရွေ့ရွေ့ငြိမ်သက်စွာတူသွားနေသည်နှစ်ရှည်လာများရှောက်ဖွေခဲ့ရမှခင်မီသူတို့၏အတုံးဆောင်အားလုံးရနိုင်ရာမဲလတ်စပတ်မျိုးနှင့်နီနီနာနာအီမြငြိမ်ချမ်းသာရ၍လှပသောနေရာကလေးမျိုးကိုတွေ့ရခဲ့ခြင်းမှလည်းကံကောင်းလာပြီစွာဆွေဇလန်ပြည်သားနမဲကျော်ဘီသူကဆရာတယောက်နေရန်ဆောက်လုပ်ခဲ့သည့်အီအိမ်မှာလဲဘာမျလူလီသိမရှိအောင်သူ့ဖို့ပြေဆုံးလာသည်တောင်တင်းခိုင်မာသည်အတွင်း၌လဲစီးစိမ်ကြကြနွေနွေထွေထွေရှိနေအောင်စီမံထားသည်သူ၏ပကြီးကားများချိတ်ဆွဲပြတ်တာထားရန်အတွက်လဲကျယ်ဝင်းသောအေခန်းရှိရှိသည်အမေရိကန်ပြည်တွင်ကြာမြင့်စွာနေထိုင်ခဲ့ဘူးသူတဦးအလိုကြအုတ်ကျဲကျန်းခင်မိဘကရေချိုးကန်းကအစခစ်မီအောင်စီမံထားကြသည်သူသည်ကြားရောက်လာလက်တန်းသောကျမစိုးကြီးကိုမသိမမြင်နိုင်ရကသူ့ဘဝသူအကျဉ်းနှံကြီးကျဉ်းနှံလျက်တပြင်းရှည်ကြီးတစ်ချက်ကိုမှုတ်ထုတ်လိုက်လေ၏သူ့ဖို့ဤတနေ့တာအတွက်မြည်တို့အချင်းဖြုံးပြေရပါအန်နီအဝေစားလဲရင်ကနီလန်းမျိုးမျိုးကိုသူသုံးသက်ကြည့်နေမိ၏မဒန်အော်လီဒီရှိုဖာကိုတယ်လီဖုန်းနဲ့ချိန်ပြီးအမျိုးသမီးကြီးရဲ့ခွေးတအုပ်နဲ့တူဖိန်တော်ဘက်ကိုလမ်းလျှောက်ထွက်ရကောင်းမလားဒါလည်းမဖြစ်သေးဘူးဒီမျိုးသမီးကိုသူကညနေ9နာရီမှာဂီတပွဲတော်အဲခံပွဲခေါ်သွားရအောင်မယ်အင်းအတင်းခေါ်လို့တော့ကောင်းမယ်မဟုတ်ဘူးကို့လေကို့ထုတ်ပြီးတော့အိုင်ထဲမှာငါးပတ်ဖန်ထွက်နေကြတဲ့တန်ငါးရီနဲ့လိုက်သွားရကောင်းမလားနောက်ဆုံးတွင်သူသည်နှင်းနှောင်းပတ်သက်ဖြင့်ပျက်စီးမတတ်ဖြစ်သောသူနှင်းစီခင်းကိုအရင်သွားကြည့်မည်ဟုဆုံးဖြတ်လိုက်၏သူသည်အောက်ထပ်သို့ဆင်း၍အမိုးမိုးထားသောဗရန်ဒါရှိရာသို့လျှောက်လာခဲ့၏ဆိုဖာရှိကြီး၏ဘေးတွင်စီ၍တင်ထားသောစာများကိုတွေ့ရသည်သူ၏စာများတွင်သူ့အားစိတ်နှောင့်ယှက်ဖြစ်စေမည့်အကြောင်းအရာတစ်စုံတစ်ရာမပါတော့လေသူသည်စာများကိုဖွင့်ရာတွင်ထူးထူးဆန်းဆန်းဆုပ်ဆုပ်ဆိုင်းဆိုင်းဖြစ်နေ၏သူမှအတိတ်ပဲမရှိပဲကြောက်လန့်သည့်စိတ်ကကက်နေသည်မှာထူးဆန်းလာ၏မိဖို့တဲ့တွင်သူ့ဗန္ဒာဆိုအာထူတို့သည်တခြင်းဆို၍နေလေသည်မိုးရေကပြုံးမိ၏သ
Tui bana soji ma zatabe wadanaji tu pietole, kaya siya gangmadi. Tisashidi, tu mima elina ma, seek out at ole, a tapio maga, and siya gangla on do du pieti. Mori ma, ito do de beta bamu yadi dine, gangangdi, who so yami. Gangangna, the tape la, who tu bada dui yin, win joa swabin, tu di, nyakin patu twala ke e. Timiakengo, Gariba Mui take in the ghetto, Tutu Gali Piatadi, American Nanga, Connecticut Binary Niggas in Asuli, Jansenim Yi Piadi at Erin, Palmia Yaniga, Manina on Baltapie, Miake, Huye, Memeya, Mashige, Miakin Biringa, Lanshaw Bambin, Lenlan, Lala Galimia, Anata Tadi, the Mandalinla, Dilan Dine Shaw Dali, Yiga. Jiganega Japa Jimia Audrey, Shui Yang Jimia, Ying Deswa, Kunani Jadi. Toma Lundo, Jasong Mi at Edry, Benly Mo Bingalimia, the Jabin Bugalimia Abbe, a child a Bingalimia Zwapi, La Bazwa, the Zansen Hado, Japan Uyen Shidi. Lagao in Audrey, Koma Dimia Abba Away. The main yampian, Bionido, the deepin, Sakonam, you sight hardy, the deetan. Since it do a mendege, Yenu sight hardy, a bit be maga. Now can you game pieto? Ye ein, down net, ding dime yai at a dobe, two deadly at she do, Yuda debe, who carry win night lado, Saint Ben nila benjidi. Two benjidi, Nuijo yadi nice ole, Kayang nunu, a bim yampian, La Bazwa, we need daddy. Two of them ya alonga, two pinji goji, Timonsaga suited daddy. Uyen egg and wem ya low dog camurin. Encyclopedia Jide Nika, Swazon gem yari ma, peta down, ting wally yet. Eat the pinji a down, to boo to that jewabo, a mute me e them ya are to joya digo to nalong dreddy. Okay, deep in yet, yoka vida amiga ro. Sasisi ligua strand look hobade. A she died maroga. A yoko, toksa jabade. Tabi me, eh? Taro, ribero, think me she jababu. Luam yati jade, she usa, daimobia. Tano de bejo, Italia are two yogaro. Imitan a you dead akala. Ti tippingo, winyin, biasong duroye, tipping, look so de bia. Lolo zerin, to the toquagin arin. Tui uye mu oji, wila hango, drila ya e. Wila handi, a lo juanje bedi, dodo, dudi, mienta ma dajati algeto, gang madi, dudi, kazi shipong always dango, swep yang, auto go choka, murigo, witchy, danji, no sadi, muriga, banet yinji zwabe. Tanaru, ninzi benego, dajija onzola, whoop your lady. Tona, dru neota, ninzi champetu, lage ja e. A po odi. Inearin ji lai dai, Nizi bim bim yago, dria yu. Maji machan, say so, ye yo kayadi. A bim tim ya, mi yu mi mya, bim saya migo, yaku duro ye drajadi. Wile hanji twadwale, say gan oji e kalinga neyaldi. Masalto gong de lan dai, de la jadi. Three letteri, muri a dra. Pisi pudo, a jang jaza da zang, lam metto yu ya, sa o ne a du ba la yu. Tongsan Dime, Kalini Al Salon, a moda go of ye al, Bioshen la jadi. Suzi ga, sa e waji go, so gang tai yi, hang ga, lemme tu yen, sa o go, gang sang la di, Kalimia ma, dog ba dom yellow mia pin, chisia, gang jabi di. Muri e a jingo, tita jada pin, Druya nija su lemia go, myolinga, Drui miena glimia ma, win lay yi nija di, Tojang bi, Muri di. Why yet did that? Nalong Pulai digo, a jang jadi sa ah, tija ang, the shaji like billing, Yanata de nimpia, gang yam bia lai. Minua, de lay mare kalirigo, qua, minu guro, tam bia li me, who so like it. To now, Muriga, through ah, through lun, nitato, zido bin, zido, cordalia, Kalimiale, Pioshinza, the kiki, yimo yin, like doa jali di, zido bema, a ding me miapia, win e. Muriga, a kind of gang go, say low liarin. A dimia, meji bodo, double po, jija be now. Lane dwadi, zero dimia go, like gaujaye, Kalimia, or hit yimu neja lady.
Teru ini mian pih mabeh pih lalai. Tu nak duit tu di naik gojek lagi. Nasi penbau mian go tawa bu cengjabi. Tu di kaku rana ma. Jaga amu sa pih kaku yuyu terkei. Atang ngasangan ni ayu. Ii lulu anak yuni to ludiya bu. Asyik pih mau ya to I kamu di ayu ni melai lah hutan siap di. Tui Andrea do cha do kamu pih jadi. Hamba amu asa station wagon ni silver clouds ponze roll rise tu ni sato tui piangga di tu ni bobi mete do tiang pene di tu do tu di sepiu kono so teke do ayu den tu pie I tui kanago ma tui tui lia lia chu sa jia yu tui abiu ma tapa da gu sui sang sui do tu cha ni lu wei si do tapa wa biu lu nghe biu asa rin. Kalau di sejauh itu pihak itu adi, lebih mah kalau jiri down down ni, nanyu maru di, tei telung lo, suisha miasa ni jadi, ane baga lewe miaru, jauja mih maru di, kau yang leh si jadi, tu di kalau tengen miaku, kemejen ada tu pihak do cang, ini amat lumiaga tu kang sua tijuan kemejen jadi pihak, acuga tuh ilangan ku ya sanyu. Muri ah lanyi lepian no sejai. Tukale idita si tabu keam ya. Sui sui ngengi mou yu jenpa li si to do mingla sang miya. Si yu mabye si den le le pwe miya. Tui mwini rin la yao yu di mou pyo pi cha di ji yu a di wan apwe miya sa si di. Do yu a di li pwe lan tabi no rin. Tuko tu lu ji lu ke miya ang abin ban kan yu lu cha to jang le pye pa li mi. Ido pien bi. Tu di muzon tu yau la di, lemya di, taichu si jo ta tike tu piang se ni jadi, tiu ke se ne, impiu kelimya I berenwa si, pansai te da limya dui, jui bambin, piang bambin kelimya pi, alo te se nying te yui, jilin xuan lan ni to, iye dui, bai ka ma chi me bie do mi han, tu ye si lumya di le, yu ta piang me to se, Since it is too distant to us, it is a miracle that we are a miracle. We are a miracle. We are a miracle. We are a miracle. And we are a miracle. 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 American company. We are a miracle. We are a miracle. Whole miracle. Ia sahun piaku kengkau kehadiri. Doa ring tu ma ini amu ring niat apa? Semu niat di kamu. Kita penyiasat ajaomo wakanadi. Ida tu layu konan ni tanda. Pepe susu ni tanga. Kebah jauh jemmi. Di tercemiaku biasa kebudi mahola. Wakanadi. Ye yu amita tapai tua. Taci di debo kubin biasa pegi kehadiri mahola. Ia dua-gu dua miliar ringgit, mulai di pelan mite I. Kebiasaan aji mian pihca do, Sheline Byron ole ini na pawai jenui aja aji lani dua jabu te di. Thoma dawale, sekuben melas bermurun, kemen taya sape nu pihnyashe lugang tu gang tuzule sini be di. Terus heru, meren already show padi le abawai pih be di. Yaku tu di nensi piu kendo yau labi pie I. Tu di tu sejai nensi piu miago, nensi miu miago tu kurang yui cega, wilhanji ajai yui cedi seyenwe su tetuan ledi. Naungkarin tu penwe tegong jabi liye. Acha penwe shentan jitwa lajam jigo ti liye nembe aten seyen te yui wekhan ke I. Pina. Chaynay ngay so di di ne tu di melas ba miure du win liya a chao wei ziya si di du gu wei yan song pia lai yi. Miu ma, lu xin ta pien ta ya ni yi. Baza hong lang pien hu ngay di ngay xiao ji ni cha do, da miu da miya le ma si cha ro. Ji ai nabi lan miya ma le lan xiao du ma si ta lao xin ni yi. Iya di gu muri chai di, pia si gu chong ga nanyo biay, sula mong chong no di, Shiga ta po yue mu kaong ke ne to su wen ni han shiga. Mi maong miya tu ta li ma shi ro to shi kanta hao miya ta wai ma le hao o maong mai di bagari atuin atai bian pia ni cha di. Mori di
kau tau bim kakebe tu jai sobrani sikramnya weyen selik sainsi tu telan jin syau la kei tu nao namai jau miya kemuk dai tu kubi liye American pirang su naingga Connecticut pine Stanford myo shi hola brew e kali miya tan tu chocolate thau ji de bok de thau wen we bu lai i อีเมียวเรียนซีเวียดีมาเปียวเวกองดีเบสไซน์เวนไลเวนไลพ่อพ่อเยเยเสร็จสรรตุเมียเนี่ยอเปียงจีตุยยาดีตุยมะตีเซกะนอกนูซอทะเพ็งตุยเฉลันเมียดีลิโอชานาปะจีไซน์คันสีตุอูแลเกอิเซอะลูตุไลเคมีเปลี่ยนปีก็หุตุยมีกะเซตุยมาตุกุตุฮีตวนตุยมีเลยะคิตาเมียสุไซน์ไซน์ลุไลมีเตตอเล ปีลาอีเบสเทนคอมีวิวเกยองซงปะจีกาลีโกตริยาไลมีดีတွင်ตูดีไซน์คันเนตุยောက်ลาเกลีดีปูปูวาวาเนตะยะเปียงชวนซาเนเดตอลูปาลูเนลิโอชานาดีบาวมีชีอะเซนนันแนเคเวกอเอ็นจิโรโกเวสเซนเลยะตุยยงคันတွင်ชีเนดีตูกามูรีอายูเตลีซาซวาเปตะยินตะนีพอเยซาနှုတ်ဆက်ไลปีนอกยาดีรุอะจองซกาซัมมีจาดี ယုတ်တည့်ရဲ့လီယူရှနာကပုံဆွဲစကူပေါ်တွင်ဆွဲထားသည့်အယုတ်ကားချက်များကိုညွှန်ပြရင်းဒါရီလဲအတော်ကောင်းနေပြဈေးလဲတက်တာတယ်ကန်ဒင်စကီဟာတော်တလောက်မကြော်ရှာတဲ့လူဟုပြောလိုက်၏မိုရီကကန်ဒင်စကီကိုစိတ်မဝင်စားသို့တော့သူသည်ထိုကားများကိုစံငါးမိနစ်ခန့်စိတ်ဆက်စွာကြည့်နေလိုက်မိ၏ထို့နောက်သူ့အုပ်ထုပ်ကိုကောက်ယူလိုက်ပြီးတွင်မှဒါနဲ့ เจ้าตัวเองตะบักก็จี้เกเรบีลาเยกากะลีชิอุ้มเหมเทมบะเนาะอะมะตะเมมีไลติชิเตเรโลซูบารอบยาหุลิโอชานากะอินดรีจี้เพียงเปียวอิอเมริกันตะหยอกกะเอริกาโอตึกใจนิเดฟีลาเดลฟียากะอนุปัญญาปะไดมูบอหุเสร็จเปียวติมูรีสึกเทกะไถ่แล่นตวาดอเลพี้มะนิซ้ำมาเน่บยาหุเปียงหลองโลติตะบอเพียงกองแยปะไลยิน ခမရမတန်တဆစီဆိုတော့ပဲလားဗျတကယ်တော့ဒီကားကပက်စတယ်လေးပဲဗျပက်စတယ်ကပီလာနိုင်တဲ့နီးကိုဗျပြီးတော့ကျွန်တော်ပြောရင်ယုံပါဗျဒီကားဒီဈေးနဲ့ရတာတန်ပါတယ်ခမရနဲ့တနေ့ကလမ်းတန်းမှာအလကားစထရော်ဘယ်ရီဒီကလေး၅၆လုံးလောက်ကိုစုပ်ချက်ခက်ကြမ်းကြမ်းကလေး၃လေးချက်နဲ့ဆွဲထားတဲ့ရီနာရဲ့ကားတော်မှ ပေါင်နှစ်တောင်းနဲ့အယောင်းဝယ်ဖြစ်သေးတာဒီကားကလေးကတကယ်အဖို့တန်အင်မတန်ရှားတဲ့ကားကလေးရေတနာကလေးပဲအခုခမည်းဝယ်စုထားတဲ့ကားတွေထဲမှာထိုက်ထိုက်တန်တန်ဝင်မဲ့ဟာမျိုးဖြစ်နေတာတော့ကျွန်တော်ကဒေါ်လာ1900ကျောင်းနေပဲတောင်းပါတယ်ခမည်းဝယ်လိုက်ရင်အတင်းတော့မတိုက်တော့မှာဘူးเนาะတကယ်ကဒီကားကရောင်းပြီးသားလို့ဖြစ်နေတာပါခမည်းဝယ်လိုက်ရင်မမှားဘူးဗျဆေးအောင်မတဲ့ွယ်သည်နေရံတွင်ချိန်
Baji gagli ma, tege bin chesia gong la yi, tu ajai ajang ya mu pie yi. Samin the miji, madam milo ne, tu eat the migalido, saga sami pioni jabo. Tu e leven night in jala yi. E gagli go, tu e ma shibida, sisali yi baji gane, minaches I nu che ye, tu a yawe ma pietom yi. Yang ziga, tailan zia pietole, tu tanai badi. Tu ma, wiji, piezo madi, tu pinle. Nishi lamia, bama, and nitayam, she dot lumio ne. A simabido, a now ye beat the namia pit. Jin lay never long gay ado, do a woo. Do lojin the mia a ya along, ya ye, me you then bebula. Do the chalamago, ye be like be now. Pajiga woo, giant ring, yelly at, jin and the days of pit, talkala gay di. E bejiga galego, Frida bon o. Frida bon. Oliti shofa da mia le. The end o chimono mi hu tu tendi. Frida go, dungana irin paitadi. Toje di mabe, Frida yau la e. Eat a cowdrin, tu sinija, dolphin castle clean ne maho, chijin shau la di. Dune di, si bet ye dai ko, danlia shi jibama, ain oji di. She I eat the pegandrin, she di. Egan de do, Frida win la liebe, moriga. Frida yi lenna pa salong go so gai ga. Guru pien yi ayin go pia yi tu ayin.
Kong de lan ma sao sao ji go che chin tat la ya kaung lo hu a pye tin di. Ta ke so a thu ro go lwet ma kho khan ya ba lo. Frida ga pyong hlye. Patio twa ro le shin ga ne be twa ya ma mu jama ga go yu ma la da ba hu pyo di. Tu di English saka go ye ye le le pyo tat di. A chou saka lo mya go kha chwe chwe kha we we pho yue pyo di.ကဲအခုခမရလက်ဖက်ရည်တောက်လိုက်အောင်တော့ကြရေးသားသားဝိုင်ကျဲကျဲကလွယ်လို့ပါမှားရမှာမဟုတ်ဘူးရှင်ကတဲကျုံပြင်းတတ်တာကိုဖရီဒါကသူ၏လက်အိတ်များကိုချွတ်ရင်းတိမ်မွေးစွာထိုင်လိုက်သည်သူ၏လက်ချောင်းများသည်ပျော့ပြောင်းတော်လဲတန်မာသည်လက်သေးများကိုပြောင်းစင်းနေအောင်ပုတ်တိုက်ထားတော်လဲအယောင်တင်မထားချေအာထူရိုကလက်ဖက်ရည်ပွဲပြင်ကဘိန်းတက်စပွဲဖြင့်တွွင့်ရယူလာစဉ်တွင်မိုရီသည်ဖရီဒါအားစူးစိုက်ကြည့်ရင်အကဲခတ်နေမိသည်ပြိုရွယ်စဉ်ကမူကားမိမ့်မလှတယောက်ဖြစ်ပေမည်အယိုးစစ်ပြည့်ပြည့်သည်ယခုအသက်45နှစ်ဝန်းကျင်၌ပင်လေကောင်းလေသက်မှန်မှန်ရှူခြင်းလေ့ကျင့်ခန်းမှန်မှန်လုပ်ခြင်းတို့ဖြင့်သူ၏ကိုယ်လုံးကိုယ်ပေါက်တောင့်တင်းလှပလျက်ပင်ရှိသည်ဖြစ်ရာသူသည်မိမ့်ချောမိမ့်မလှတယောက်ပင်ဖြစ်သည်အထူးခြားဆုံးလက္ခဏာမှာညိုဝါရောင်တွင်အစိမ်းနှောသည့်သူ၏မျက်ဝန်းတွင်အနက်ပြောက်ကလေးများရှိခြင်းဖြစ်၏မိုရီကအရေးစွန့်၍ချီးမွမ်းစကားပြောခဲ့ပူစဉ်ဖရီဒါကပြုံးလျက်ကြောင်မျက်လုံးတွေပေါ်ရှင်ဒါပေမဲ့ကျမကမကုတ်တတ်ပါဘူးကုတ်ခဲသားပဲဆိုပါတော့ရှင်ဟုပြန်ပြောခဲ့လေသည်ဖရီဒါသည်လောကရန်ကိုအတော်ကလေးကြုံခဲ့ရာဟန်တူသည်မိုရီသည်ဂယုနာဖြင့်တွေးနေမိသည်သို့သောဖရီဒါကသူ့အကြောင်းကိုမြည်သောအခါကမှထုတ်ဖော်ပြောမပြသူ့မှာငွေကြေးအလွန်ကျက်တီးလျက်အဝေးစားလဲများများဆဆမရှိတော့သို့သောရှိသမျှကလေးမှာကပုံပန်းကြနာသောအထည်များလက်ချုပ်ဖနက်များမှအစအကောင်းစားကလေးများဖြစ်ကြ၍သူသည်ဟန်ကြပန်ကြဝိစဉ်တတ်သည်သူ့မျက်နှာဘေးနှင့်အမူအရာအလုံးတွင်အထက်တန်းစားလက္ခဏာပေါ်လင်းလျက်ရှိ၏ရှင်လက်ဖက်ရည်ကတော့အမြဲတမ်းပဲတိတ်ကောင်းတာပဲရှင်။ရွှမ်းစည်းအိုင်ရည်ကနည်းနည်းလေးနေတော့လက်ဖက်ချောက်ကိုလည်းအဲ့ဒီရည်နဲ့လိုက်အောင်ပြုတ်ပြင်ပြီးအဆက်ခိုင်းရတယ်။ဘာမစို့ကိုစိတ်ကြိုက်ဖြစ်အောင်လုပ်နိုင်တာတိတ်ကောင်းတာပေါ့နော်ဟုပြောလျက်အပေါ်သူ့မော့ကြည့်ရင်တန်လန်တစုံတစ်ခုကိုမြင်၍ဩရှင်တော်ဝယ်လိုက်ပြီကိုဟုအံ့အားတသင့်ဆိုလိုက်၏။ဖရီဒါသည်စိတ်လှုပ်ရှားစွာပင်ထိုင်ရာမှထပြီးလျင်ပကြီးကားကလေးရှိရာသို့သွားကြည့်သည်ပကြီးဆိုင်ကပြာခမ်းမှထက်ဒီမှာပိုကြည့်ကောင်းလိုက်တာနော်ခွေးကြီးကလေးပေါ်ကကလေးကလည်းတိတ်ချစ်စရာကောင်းတာပဲနော်ဟုပြောပြီးလျင်သူ့ပပက်လည်းရှိရှေး78ရာစုခေတ်ကအိမ်တော်ပရိဘောကများဂေါကန်ဤပကြီးကားဒေးကားဤကိုလုံးတီပကြီးကားအော်တီလိုဤပြွေရွယ်စဉ်ကလက်ရာများကိုလှဲ့ပတ်ကြည့်လျက်နေ၏ရှင့်အခန်းကလေးကိုကျွန်မသိချစ်တာပဲရှင်။အလားပါရီကြားထဲမှာကို့ဘဝကိုမြုပ်နှံပြီးနေလို့ရတာပေါ့။ပြီးတော့ကို့အစွမ်းစားနဲ့ကိုရထားတာတွေဆိုတော့ပိုကောင်းတာပေါ့ဟုလည်းပြောသည်။မိုရီကကျွန်တော်နဲ့ဓာရီနဲ့ထိုက်တန်ပါရဲ့လို့အောက်မိတယ်။ကာလာသားဘဝကျွန်တော်စကော့တလန်မှာနေတုန်းကကျွန်တော်ဟာအင်မတန်ကိုစင်ရဲခဲ့ပါတယ်ဟုပြောနေရင်းမှအနှဲငယ်စကားထင်ငေါ်သွားသည်။ဆရာဝန်ကသူ့အားအတိတ်ကအကြောင်းများကိုဘယ်တော့မှပြန်မတွေးပါလိမ့်နဲ့ဟုမှားထားသည်မဟုတ်လော။ဒါပေမဲ့ခမရကတော့စစ်ဖြစ်တဲ့အထိအတော်ကလေးခန်းခါနာနာနေခဲ့ရတယ်မဟုတ်လားဟုမိုရီကဆက်ပြောလိုက်သည်။ဖရီဒါကခက်ပေါ်ပေါ်ပင်ဟုတ်ကဲ့ဟိုတုန်းကတော့ပြေဆုံးခဲ့ပါရဲ့ဟုပြန်ပြောသည်။ဤစကားများကိုသူ၏ပြုံးရံအောင်နှကန်းပြမှထုတ်ပြောလိုက်ပုံမှခန့်ထည်လာသည်။သူသည်အစဉ်ဆက်ကြွယ်ဝခဲ့သောကျူးနွယ်မူးမတ်ငယ်အစဉ်ရှိသူ already shufa ဤကျင်ရာမုံဆိုးမှဖြစ်သည်ယောက်ျားဖြစ်သူသည်စစ်ဖြစ်စအခါတွင်ပင်တနတ်တိ၍တည်ဆုံသည်ဖရီဒါသည်သူ့ယောက်ျားနှင့်အယူဝါဒချင်းမတူတော့လဲနောက်သုံးနှစ်ကြာစစ်အချုပ်စခန်းတွင်နေခဲ့ရလေသည်လွတ်လာသောအခါသူ့မှာစီးဘက်ရဲတိုက်မှလွဲ၍ဘာတစ်ခုမှမကြံတော့ဖရီဒါသည်ထိုရဲတိုက်မှပင်သူ့ဘဝကိုသူတတိရှိစွာဖြင့်ပြန်လည်ထူထောင်ခဲ့ရလေသည်မိษွေတင်ကဟာများကသူ၏ကျဲဝင်းသောရဲတိုက်ကြီးနှင့်ပေါင်းပင်များထားလျက်ရှိသောဥယျာဉ်သို့ပျော်ပွဲစားသပွဲပျော်ပွဲစားသဘောအခကြီးငွေပြီးလာနေလေးရှိကြသည်
Siva go a down pew ye, alon si long do, make think a ha a dying wangly, pipo laddy. Dear I do, ho, shake a ain't no brave bogari, bien head high aye. Uyen jew, bien side beetle, no go dime pee on, low high aye. They pyosia, gong my way, who freeda, the kaga, pyo booty. Do mya saga swaini, the law, who moori got dree booty. Now, do bada, a dree come jim pipa lame ye, who moori got set dree get me thee. Yodi ape, moori got three nai go jilai thee. Get sent it mess away, dwaja martin eh. သူတို့ဒီကားကြီးဖြင့်သွားကြသည်သူတွင်ရှိသမျှအနက်ကအကောင်းဆုံးအပြာရောင်ဝတ်ဆောင်ဆင်ထားသောအာထူတို့ကမောင်းသည်ကားနောက်ခုံတွင်ဘေးကျင်းရှင်၍ထိုင်လျက်အလေကကူရှင်လက်တင်ပေါ်တွင်လက်မောင်းကျင်းထီလျက်မိုးရင်းမှာစိတ်ကူးရင်ရှင်လန်းလျက်ရှိ၏သူ၏အိမ်နောင်ကြီးမှာအဖက်ဆယ်မြောင်အောင်ပြပြခဲ့ရသော်လည်းအလုံးမှအနားယူလိုက်ကလေးကသူ၏စိတ်ရောဂါကူးဆရာဝန်ဒေါက်တာဝီလင်စကီ၏ ခနောက်နောက်စကားတိုင်းနောက်တချီတမောင်ထက်ဆန်းကြည့်ဖို့အလေးနဲ့စဉ်းစားခဲ့ဘူးသည်ယခုထိမူသူ၏စိတ်ကူးများသည်ငငယ်နုနုကလေးများ၌သာကြက်စားခဲ့သည်ဖရီဒါမှာမနုပြိုတော့သို့သောဖရီဒါသည်တန်မာဖြက်လက်သောမိမတယောက်ဖြစ်၍သူ့မှာမထင်မိသောငယ်မူငယ်သွေးမကုန်သေးသူမျိုးဖြစ်နိုင်သည်အခြားသောလူမှုကိစ္စအဝါဝါတွင်လည်းသူသည်မယားကောင်းတယောက်ဖြစ်နိုင်ပါသည် မျိုးရဲတို့ရောက်ကြတော့သူတို့ဒီအများပြည်သူပန်းဦးရင်မှရေပန်းရေကန်အုပ်ပောင်ဝိုင်းကိုပန်းမောင်းကပွဲတော်ကျင်းပရာအနုပညာခမ်းမဆောင်ရှိတွင်အာထူတို့ကကားကိုထိုးရက်လိုက်၏ဒီပွဲကိုတန်တမန်ဖွဲ့တဲ့ကကျမမိတ်ဆွေတို့လဲဘန်းကတက်လာကြလိမ့်မယ်ထင်နေရှင်သူတို့နဲ့တွေ့ကြမှာပဲမဟုတ်လားဖရီဒါကပြောသည် မိုးရေလေအတော်ပင်သဘောကျသွားသည်သူကဂုံမတ်တက်သည်မဟုတ်တကယ်ပင်ဂုံမတ်တက်သို့တော်လေလောကတွင်တွေ့သင့်တိသင့်သူများနှင့်ရောစုံတိကျွမ်းရမည်ကိုကသူနှစ်ချိုက်ပါသည်ဖရီဒါကတဲချစ်စရာကောင်းတာပဲဟုယင်းနည်းစွာဆောင်းခဲ့ကြည့်လိုက်ရင်ပြောသည်ခမ်းမရှိသည်မှလူများဖြင့်ပြည့်လျက်စူးစူးညံ့ညံ့ရှိလာသည်ဤနယ်ရှိထင်ရှားသူများစုနှင့် ပညာတယ်များရောက်ရှိနေကြ၏သူတို့အားအမျိုးမြင်မထင်ရှားသည့်ခန့်နှွေးတောက်စရာတစ်မျိုးလာပြီးတော့ကဖရီဒါကမိုရီအားဆက်ဖြက်ဖြက်အကြည့်ဖြင့်ဆွေကြည့်လိုက်ရမျက်လုံးချင်းစုံမိကြသည်ရှင်ပြောတာသိဟုတ်တာပဲရှင်တိုက်တဲ့လက်ဖက်ရည်ကလေးကိုတောက်ခဲမိလို့ပေးတာပဲရှင်နဲ့လာခဲ့ရတာကိုလည်းဝမ်းသာမိပါရှင်ဟုပြောကျင်သည်မှထင်ရှားပါသည်နောက်ဖရီဒါကမိုရီကို တူလက်တောင်ဖြင့်အသားရဖီတွန်းလျက်လူအုပ်ထဲမှတိုးသွားကဂျာမန်နှင့်ဩစတြေးလျတပ်အမတ်များနှင့်မိတ်ဆက်ပေးသည့်တပ်အမတ်များကဖရီဒါအားချစ်ခင်လေးစားစွာနှုတ်ဆက်ကြသည်ကိုမိုရီသတိပြုမိ၏သူတို့ထိုနေရာမှထွက်ခဲ့ကြသည်တွင်ခက်လန်းလန်းစီမှကြေးကျယ်သည့်တပ်ဗလီဇာကုတ်အပြားတမင်အောင်ပွားရောင်းရောင်းပေါင်းပြီးရှင်နှင့်တရေဖနက်ခတ်ပွန်းပွန်းတို့ဖြင့်တစားစင်းသောဗြိတိရှသားဖြစ်ညာ ဟီလာဝါလာနေတဲ့သူကြည့်ပြောရှုပြောသွားတူတက်လျက်အရက်ခိုးရှန်သောမျက်လုံးရှိသူတယောက်ကဝမ်းသာအားရအော်ဟင်းနှုတ်ဆက်သည်မိုရီကဝစ်ကြည်ဝစ်ကုံပြန်၍လက်ပြလိုက်သည်အီရီသားမှတရင်သားတစ်စောင်တွင်အာဝဲဆန်းရှင်ရှင်ဖြင့်ခက်ဆက်ဆက်ကလေးအဖျားခက်တုတ်တက်သည့်လူမှုရေးဆောင်ပါခန်းရေးလျက်လန်ဒန်နေစဉ်တရင်သားတစ်စောင်၏တရင်တောက်ဖြစ်သူအာချီစတင်ချ်ကိုသူမတွေ့လို့ပေ မိုရီသည်ခဏခဏအတုတ်ခံရဘူးသည်ကံအားလျော်စွာပင်သူနှင့်ဖရီဒါတို့သည်သူတို့၏မိတ်ဆွေရင်းများဖြစ်ကြသောထိုဒေသမှတဲခိုအိမ်ပိုင်ရှင်မဒန်လူတင်နှင့်သူ၏ခင်မွန်းတဲ့ချူနာသည်ကလေးတို့နှင့်တူတောက်တဲ့သမားတစ်ချင်အဟစ်ကောင်းသည့်ဒေါက်တာအယ်လဘင်စတုခ်တို့စုဝေးရာပြတင်းကျဲကြီးနာတို့ရောက်နေကြသည်တာမွေတစ်ပတ်ကိုပခုံးပေါ်၌ကဘိုးကယိုတင်လျက် ယိုကျိုးချိုရှင်စွာပြုံးပြတတ်သည့်ဂါလီဟုအများသိသောရုရှားမင်းသမီးဂါလီယာတင်ပါရှိနေသည်ဂါလီသည်နားပင်နေ၍စကားပြောခဲ့သည်စားဖို့ရေးဆိုလျင်နေရာတကာရောက်သည်သူအမြဲဆောင်သည့်အကွဲနေပြီဖြစ်သောတရေလက်ပွေအိတ်ဖောင်းဖောင်းကြီးတဲ့သို့လဲစားစရာများထည့်ယူသွားတတ်သည်သည် လီလိုနိုယာစပင်ဂလာဆိုသူအမျိုးသမီးဖြစ်၍ထိုနေရာသို့သူတို့ချင်းကပ်လာသည်တွင်
ဖရီဒါကကဲကျမတို့လီယိုနိုရာတောပစ်သွားတဲ့ဇလန်းဆောင်ကိုကြားရတော့မယ်ဟုလေးတန်အုပ်အုပ်ဖြင့်ပြောဆိုလိုက်သည်လီယိုနိုရာကဆွစ်ဇာလန်ပြည်တွင်ချမ်းသာဆုံးနိုင်ငံသားဒိန်ကဲကုန်ကူးသည်ထေဟာမန်စခွတ်နှင့်တဖြည်းဖြည်းချင်းနီးစပ်အောင်လှုပ်၍အကြောင်းပါခဲ့သူစပင်မျက်လုံးညိုရှင်မိမချောတွက်လက်ဖြက်လက်သောအမျိုးသမီးငယ်ဖြစ်၏သူသည်ရွှေမြူးဝယ်ရာဧကန်ပွဲများမကြာခဏလှုပ်လေရှိတော်လဲမိုရီကမူသူ၏တောင်စင်ရေမြရလျှောက်ပြောသွားသည်တို့ကိုနားထောင်ခဲလာသည်ယခုလည်းသူနှင့်သူခင်မွန်းတို့မကြာခင်ကမှပြန်ခဲ့ကြသည့်ခရီးအကြောင်းကိုလီယိုနိုရာကဖွဲ့နှင်ပြောပြနေစဉ်မိုရီစိတ်အာရုံသည်တခြားသူလွင့်ပါနေသည်သို့စဉ်အချို့သောစကားလုံးများသည်သူ၏နားထဲသို့တိုးဝင်လာကြသဖြင့်သူမှရုတ်တရက်အာရုံကြောများတင်းလာအောင်ခရုဆိုင်၍နားဆွင့်နေမိလေသည်လီယိုနိုရာကသူခင်မွန်းတော့ပြည့်ရန်အတွက်စခန်းငါးရန်နေခဲ့သောစကော့တလန်ပြည်တောင်ကုန်းဒေသတောပိုင်းအကြောင်းကိုပြောပြနေသည်ပင်လယ်ဝမြစ်ပေါက်ကျဲစီမှတောင်ပေါ်တလန်းအကြောင်းကိုပြောသည်တောင်နေရန်မြင်ကြီးများကြားမှပင်လယ်ဆက်ရေအိုင်ကြီးတဲသို့တဝေါ်ဝေါ်စီးဝင်သောမြစ်အကြောင်းကိုပြောသည်ဘေးပပလဲတွင်တောင်မြင်ကြီးများပိတ်ဖုံးကာရန်ထားဟန်ကိုပြောသည်မိုရီသည်တကိုယ်လုံးတုံလာသည်သူ၏ယင်သည်တရိတ်တိတ်ခုံလာသည်လီယိုနိုရာပြောပြသွားသည်အမည်များကိုကြားရသောအခါသူမှတုံလှုပ်ခြောက်ခြားရှက်ရွံ့စိတ်မွန်ရသည်ကျမတို့သွားရတာတကယ်ကိုစိတ်ကူးရင်ဆန်နဲ့မိရထားနဲ့ရှင်လမ်းဟန်တလမ်းနဲ့တနေ့မှရထားကလည်းသုံးစင်းပဲရှိတယ်ဘူရာယုံကလေးကလည်းချစ်စရာမိုရီသည်ဤဘူရာယုံ၏အမည်ကိုမကြားဝင်သို့သောသူကြားပြစ်အောင်ကြားရ၏ဒီဘူဒာ၏အမည်ကမလွဲတာမရှောင်တာနောက်ဆုံးသူကြားလိုက်ရသောနာမည်တစ်ခုဖြစ်သည်သူသည်နှုတ်မှတစုံတရာရေရွက်လျက်ခွင့်ပန်ကလူရှင်းရာလေသာဆောင်ဘက်သို့ထွက်ခဲမှအေးမြသောလေကောင်းလေတန်ရှူကရှုပ်ထွေးနေသောသူစိတ်ကိုအသင့်အတင့်ငြိမ်အောင်ထင်၍ရသည်တခဏကြာလျှင်ဖရီဒါသူ့ဘေးသို့ပြန်ရောက်လာသည်ရှင်နေလို့မကောင်းဘူးရှင်းမျက်နှာဖြူဖက်ဖြူရော်ဖြစ်သွားတာကျွန်မတွေ့လိုက်တယ်အေးဗျာနည်းနည်းတော့မူးနောက်နောက်ဖြစ်သွားတယ်ဟုအားထုတ်ပြုံးရင်းပြောလိုက်သည်ကဲဒီလိုဆိုပြန်ကြမယ်ဟုဖရီဒါကပြက်ပြက်သားသားဆိုလိုက်၏ဖရီဒါကသူ့ကိုအိမ်အရောက်တောက်လျှောက်လိုက်ပို့ခြင်းသည်သို့ရာတွင်သူကအာနာသည့်ထက်တယောက်တည်းနေလိုလာခြင်းကြောင့်စီးဘက်ရဲတိုင်းမှာပင်ဖရီဒါနေရခဲ့ဖို့အတန်တန်ပြောရလေသည်ဖရီဒါကစိုးရိမ်တကြီးပင်ရှင်နေကောင်းအောင်ဂယုတော်ဆိုင်နော်ကျမမနေ့ကျတော့တယ်လီဖုန်းဆက်လိုက်အောင်မယ်ဟုမှားလိုက်သည်သူအိမ်သို့ပြန်ရောက်တော့အခါကြောဆန်းလျက်သူ့ကိုယ်သူတရားချနေမိသည်သူနှစ်ပေါင်းများစွာတိဆောက်ထူထောင်လာခဲ့သဖြင့်တည်ငြိမ်သားကျနေသောဘဝကိုအမှတ်မထင်တိုက်တိုက်ဆိုင်ဆိုင်ကြားခဲ့ရသောစကားလေးစကားကလေးတစ်လုံးတစ်လေးကြောင့်မပြတ်ပြားစေသင့်သူစိတ်ကိုနှောက်ယှက်နေသောအတွေ့ကိုသူ၏မသိစိတ်အမှောင်တူတဲ့သို့တဖန်ပြန်မြုပ်ထည့်လိုက်ရမည်သို့တော့သူမတတ်နိုင်ညနေစာစားပြီးသောအခါသူသည်ရန်ဒါဘက်သို့ဖွင့်သည့်ပြတင်းနီ၌ရက်မိ၏မုံတိုင်းကြတော်မူခါတိုင်းဆိုလျင်သူသည်ဤချင်းနေမျိုး၌ဘာလီယိုတပြားကိုဖွင့်၍ဘဂတိမျိုးရှင်တက်ကြွသောစိတ်ဖြင့်တခြင်းကိုနားထောင်ရင်းမုံတိုင်းထန်စဉ်တပြောင်ပြောင်တလင်းလင်းပြပွဲခင်းနေကြသောလျှက်ကျိုးလှက်လျက်နွယ်တို့ကိုကြည့်နေမိတတ်သည်ယခုမူသူသည်Rising Bat တောင်ထွက်အထက်တွင်တရွေ့ရွေ့မျောနေကြသောတိမ်ဆိုင်ကြီးများကိုမှုံတွင်ငြိမ်သက်စွာသာကြည်နေမိသည်လေသည်ငြိမ်လှ၏မှုံတိုင်းစင်စဲအလင်းအောင်မှလည်းသဘာဝမကျနောက်တပြင်းချတဲ့ကဲ့သို့လေကလေးတစ်ချက်ဝေးလိုက်၍ပြန်ပြူးသောကံရည်ပြင်တွင်လှိုင်းရိတ်ကလေးထားသွားသည်တပြေးပြေးကောင်းကင်တစ်ပြင်လုံးခဲသားကြအောင်မှောင်လာကရုတ်တရက်ပြားလဲလဲလျှက်နှွင်နှစ်ခုသည်နှစ်ဖြာခွဲ၍လက်ခနဲလင်းလာပြီးနောက်ပထမဆုံးအချိန်မိုးကြိုးထစ်သည့်အကြံကိုကြားလိုက်ရ၏ထို့နောက်တွင်ကြာပွက်ရိုက်လိုက်ပြီးတကယ်သို့ဝေးဝိုင်းတိုက်ခတ်လိုက်သောလေတွင်သစ်ပင်များရိမ့်နှွဲ့ညွတ်ပြောင်းကသစ်ရွက်များတစ်ခွဲခွဲကျွေကျသွားကြသည်ကံဦးကုရုစိတ်ကလေးသို့လှိုင်းများပုတ်ခတ်ကလျှက်စီးမပြတ်လက်တင်နှင့်အတူမမြင်ရသောတောင်ထွန်းများအကြားပဲ့တင်ထက်မြည်သောမိုးချိန်တန်ကိုကြားနေရလေသည်ဒီနောက်တွင်
เอามาหมูเบาจิมยากาเสียบีเพ่ทบ่าวเช่นจะลาจับบิลเล่ทบีเพ่เตะแทนลากาตะมูลงสาวยตุนชาไลต์เกตุทบียงพียงยาชาไลลีรอดีมูรีดีอปอดะตุตะกาฟิโนบาดีตองเซเปลงโกชาดีอีเซเปลงอตงมลูรอบีหูเบนตุอเทียนยาวเคดีตุดีเซียลีบียากูตาวไล อเวซามยาโกชเลบิโดคาตุโกตุเอียาวอตุเปลเลไลมูดิแรนดาวอตุตะเผี่ยวๆจาดงเมนผิดติตุยาเรตุยนาเรไนจาเนียดิมามีรีดอกเลสโซดิอมีตาผิดเลยะโทมีกะตุอาเนปองมยาสวาโกเผ็ดจอกาตุปโยเยเซนกาบัวเนครีกาโดแรนตองบอกามีเยทาปูดาคลีสีตุคอซองยุตวาเกลีดิ